ตั้งแต่มาไม่ได้เช็ดอ่ะบ่เนาะบุญญาจ๋าได้งูอ่ะงูอ่ะบ่เนาะนอกจากแล้วอ๋อดูได้ดอกอืมที่ทําไม่ได้นั่นแหละไม่ทันเสียหรอกช่างซิงเลยบ่เนาะอะลุงๆจริงๆน่ะอกูจ๋าเลยนี่ตาจ๋าวะ ကျွန်တော်အနေနဲ့ကတော့အမြင်ကြီးတော့မမြင်မှန်ပါဘူးအထူးသဖြင့်တော့မြန်မာနိုင်ငံကမတန်ဆွမ်းရုပ်ရှင်ကားတွေနိုင်ငံတကာကိုရောက်ဖို့ပါပဲ။ဘာလို့ဆိုတော့နိုင်ငံတကာမှာမတန်ဆွမ်းသူတွေကိုယ်တိုင်ရုပ်ရှင်ရိုက်နေပါပြီ။မတန်ဆွမ်းရုပ်ရှင်ပွဲတော်တွေရှိနေပါပြီ။ကျမတို့နိုင်ငံမှာမရှိသေးပါဘူး။မတန်ဆွမ်းသူတွေကရုပ်ရှင်ရိုက်ရအောင်မှထောက်ပံ့ပေးရအောင်မှတော့မတည်တဲ့အဖွ
မဒါသွားနေတဲ့ရုပ်ရှင်နယ်ပယ်နဲ့ဝေးတဲ့နယ်ကလူငယ်တွေစီသွားပြီးဖလင်မေကီတင်တဲ့တွေဇာညွန်ရင်းဤတင်တဲ့တွေကိုတန်းနိုင်တဲ့လောက်ခမ်းမဲ့တင် ဒီလိုကတည်းရောက်လာခဲ့တယ်လဲဆိုတော့အခုလိုပြောပြပါရစေ။တော်ကူမန်တရီကတော့2013မှာဒီမန္တလေးမှာတင်တန်းသွားတက်ရင်းနေပေါ့နော်ဒီလူခွင့်ရေလူကုန်ဒေသရုပ်ရှင်ပွဲတော်ကခီးသွားရုပ်ရှင်ပွဲတော်အနေနဲ့မန္တလေးမှာလာပြတော့ကျွန်မစာကြည့်ခွင့်ရတယ်။အဲ့ဒီမှာကျွန်မစာကြည့်လိုက်တဲ့အခါလေးကချက်ချင်းပြစ်ခဲ့ပါစေဆိုတဲ့ဒါရိုက်တာအီးခံရိုက်ထားတဲ့ကားလေးပေါ့နော်။သူအဓိကတော့ဒီ နောက်ပိုင်းမှာတော့ဇန်ညွန့်ရဲ့ရေးပါမှုကိုသိလာတာကြောင့်ပန်မြမာကဖွင့်တဲ့ဇန်ညွန့်ရေးနည်းတင်တဲ့ကိုထပ်မံတက်ရောက်ခဲ့ပါတယ်။ပညာပေးဇန်နန်းတို့ရကူးသူတယောက်အနေနဲ့ဖေရှင်ဇန်ညွန့်နေရေးတဲ့အခါတုံ့တွေးရတဲ့အခက်အခဲတွေကိုအခုလိုပြောပြပါရစေ။ ဒီ
ပွားအကြောင်းတွေကလွှမ်းမိုးနေတဲ့ခါကျဇလန်းဖန်တီမှုမှာတကယ်ပွားအကြောင်းတွေကြီးပဲထည့်လို့ရလဲအဆင်မပြေဘူးပေါ့နော်ဇလန်ရဲ့ဟိုခင်အခက်ဖြေလေးနဲ့သူ့ဟာနဲ့သူအဆက်တည်းနေရာထည့်ရမယ်ဆိုတဲ့ခါကျအဲကျွန်တော်အတွက်တော့အဲ့တစ်ခုကတော်တော် ပန်းမြမာဇညွန်းတင်တန်းပြီးသွားတဲ့အခါထူးချွန်ကျောင်းသားဆရာ့ထဲမှာရွေးချယ်ခံခဲ့ရတယ်လို့သူ့ရဲ့မတန်ဆွမ်းသူတယောက်ကြောင့်ရေးဖွဲ့ထားတဲ့ဇညွန်းဟာတင်တန်းတွင်မှာတတိယဆုရရှိခဲ့ပါတယ်။ကျမတို့အဲ့ဒီတင်တန်းပြီးတဲ့အခါမှာ ထူးချွန်ဆယ်ရောက်ဆိုပြီးရွေးတယ်ရွေးတဲ့အချိန်မှာကျမရဲ့ဇညွန်းကတတိယရရခဲ့တယ်တင်တန်းတွင်မှာပေါ့နော်တတိယရရခဲ့တော့ဒီထူးချွန်ဆယ်ရောက်စလုံးကိုဟိုဘက်က ခေါ်နေတဲ့မြန်မာစကရစ်ဖန်ပေါ့နော်မမိုရီယူရှင်ပွဲတော့ပြုလုပ်တဲ့မြန်မာစကရစ်ဖန်မှာဝင်ပြိုင်ပွားဆိုပြီးတော့ဆရာမကနေပြီးတော့ပြောတယ်ကျွန်တော်ကတော့ပထမဦးဆုံးကမတန်ဆွမ်းမိန်ကလေးတယောက်ရဲ့ဘဝအကြောင်းကိုရေးထားတယ်အဲ့အကြောင်းနဲ့ပဲကျွန်မမြန်မာစကရစ်ဖန်ကိုပို့ခဲ့တယ်ကျွန်တော်ကဝန်တူဝန်ဆက်ရှင်လို့ဆိုရဲဒီလိုမျိုးဟိုဘက်ကတက်နီရှန်အနေနဲ့ကျွန်တော်ကတယောက်
ဒီနေ့ကျွန်တော်တို့ရဲ့အမှုတွေကိုတော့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 ဒီနေ့ကျွန်တော်တို့ရဲ့အမ
Oscar Suya, Nangaga Dainine, Yama Pinyasin Dining at Yuche, Dijan Bemaro, Rizaji Suha, Ludia Su Yashike Vare. ပထမဆုံးတယောက်ကတော့ဟိုပထမဆုံးရွေးခန်းရတဲ့တယောက်ကတော့သူတို့ဒီ ကျွန်မကိုobserver အနေနဲ့တက်ခွင့်ရအောင်ပေါ့နော်မေမိုရီရုပ်ရှင်ပွဲတော်နဲ့ဒီဘက်ကopen တော်နေရစီစဉ်ပြီးတော့ကျွန်မတို့ဒီ August လပေါ့နော်August လ2ရက်ကနေပြီးတော့ကျွန်မတို့ရှေ့ရက်နေ့အထိတပတ်ပေါ့နော်ကျွန်မတို့သွားပြီးတော့observer အနေနဲ့တက်ခွင့်ရပါတယ်ကျွန်မစခရစ်ဖန်ကပြုလုပ်တဲ့ဇာညုံပြိုင်မှာဆူရရှိခဲ့တာကြောင့်ဝင်စာရေးဆိုတာစာသားနိုင်ငံမှာပြုလုပ်မယ်လော့ကာနိုရုပ်ရှင်ပွဲတော
အရင်လဲအိုဗန်ဒိုမှာမြန်မာအနေနဲ့ရှောက်တဲ့အမျိုးသမီးတွေရှိပါတယ်။ပါရတယ်လူတွေလည်းရှိတယ်။ဒါပေမဲ့လို့ဒီတစ်ခေါက်မှာတော့ဒါပရိုဂျူဆာအနေနဲ့ပါလာအောင်ဖောက်ခဲနဲ့စကရစ်ရိုက်တာအနေနဲ့ပါလာအောင်ကျွန်တော်ပို့ပြီးတော့ခုံယူတယ်။ဘာလို့လဲဆိုတော့တကယ်စကရစ်ရိုက်တာမှာခရီးတာဖြစ်တာကိုသူရဲ့အုံနောက်ကနေထွက်လာတဲ့ concept ကနေထွက်လာတဲ့ဇလန်းဖြစ်တယ်လေ။အဲ့တော့စကရစ်
In the impede, Kusuwa Katongado, Rizaji Suye, Tono Yemu appeared down on Utah Dubam. Rizaji Suha, Joshi Boma, Toto Yuzu Delu Suma, eh? ตัวเปอร์เซ็นต์เนี่ยผิดเลยเปียจนเราดูสิไอ้เราตุ๊ล่อไอ้ญาติมันเลิกหน่อยเลยคันน้ํามีเลยอะคือจ้องพี่เตี้ยนี่เราจริงๆเราสเลสัตว์ตัดพี่เตี้ยตูดูซ้อจริงด็อกคิวเมนทารีเลยตูตะกาพี่ตะกาตะกาพี่ตะกาย้ายนี่แหละอะซันซาตินเนี่ยเฉยๆมาแล้วไอ้ไทม์เนี่ยที่โคเรียตะปูพี่แล้วโปรแกรมเลยยูทูบโหลไลฟ์มาดามิวฤดิเสียมาฤดิเปลี่ยนมีเมย์ดามิวฤดิไอ้ไอ้โหลมิวฤดิเลิกเลยเนาะดีสคริปต์ซะฤดิตรงอ่ะโซเชียล
Do you go get a Travella Zalanduha? Vienna Nangama Pillow Kere, Asian Yoshin Burma, Tadiasu Yashigelo, Lovely Bones Zalanduhale, Luke Kuye, Luke Kondika Yoshin Burma, Vio Ega Pede Su Yashike Vadem. เอ้ยไม่มาเลยอะไรก็เดี๋ยวเดี๋ยวไม่เอาจีนั่นเลยเดี๋ยวกันเดี๋ยวไม่เอาต้องโมบีน้องพี่กูเลยต้องโมบีน้องพี่เอาเลยเดี๋ยวดาวน์อะไรจีนั่นดาวน์อะไรเอาสูบุตรอะไรอุจจาระนั่นเองมาเท่า
Labin, Provela the Landuang, Marita Nangama Jimare, Suba Fayoshin Boro Male, Disability Just the Award Sujashi Kevaren. Ariga Dumaya Kumbaya Madani Bam. ยังกูยอบีรอนนี่จอจาได้คามาดัสเกมตันซวนตุเมียกาวซามูเมียนติเตนะโอ้จะบันไนงานมาตะนิดปัญญาสิปูกวยาโบด้วยยื้อเฉิงคันแก่ยาบาเลยขอบคุณมากสิมีสิบาชา ကျမအနေနဲ့ဆိုရင်တော့မတန်ဆွမ်းရုပ်ရှင်တွေကိုနေဆုံး official selection ပေးတယ်ဆိုရင်ပဲကျမအနေနဲ့ခုံယူနေတယ်ဘာလို့လဲဆိုတော့ရုပ်ရှင်ပွဲနိုင်ငံတကာရုပ်ရှင်ပွဲတော်တွေမှာမြန်မာပြည်ကမတန်ဆွမ်းရုပ်ရှင်document တွေကိုလက်ခံပြီးပြပေးတယ်ဆိုတာနဲ့တင်ကျမခုံယူတယ်အခုနောက်ဆုံးဆိုရင်ဒီ ဒီဇဘလတီဂျက်စတစ်ဆိုတဲ့အဝတ်ကိုထပ်ရတယ်ပေါ့နော်ဒါဆိုရင်ထပ်ပြီးတော့ခုံယူရတယ်ဘောဆိုမင်းဒီကောမင်းဒီကောအားဟိုဟာမင်းဒီကောကျွန်တော်တို့ကဘာတန်းစွန်းနေကြောင်းဒီဇိုင်းမမတ်အကူရင်ပညာပေးလာတဲ့သူဟာကလောင်းနေတဲ့မကျေနပ်နိုင်သေးပါဘူးကမလာချင်းမှာမေရန်နေနေရတဲ့မတန်းစွန်းတွေကိုကမလာနောက်ွယ်ကဖန်တီးသူတွေဖြစ်စေချင်တယ်လို့သူကပြောပါတယ်ဆောင်းမင်းကြားပြီလား ဆောင်းမင်းသူတို့ရဲ့ခုံတိတ်ခါနဲ့မညီတဲ့တင်ပြမှုမျိုးတွေကိုတွေ့ရတဲ့အခါမှာသူတို့တွေကလည်းကိုယ်တိုင်ဖန်တီးချင်စိတ်တွေဖြစ်လာတယ်ဒါပေမဲ့မတန်းစွန်းသူတွေမှာကများသောအားဖြင့်ကပညာရေးဆိုင်ရာအခက်အခဲတွေကြောင့်မို့လို့ပေါ့နော်ဒီလို film လောကတွေကိုရှောက်လာဖို့ဆိုတာကခက်ခဲပါတယ်ဟိုနီးစပ်မှုလည်းမရှိဘူးရောက်ရအောင်မှန်းလဲတိတ်မသိကြသေးတဲ့သူတွေရှိတယ်ပေါ့နော်အဲ့တော့မတန်ဆွမ်းသူတွေကကင်မရာရှေ့မှာပဲရှိနေရမဲ့သူတွေမဟုတ်ပါဘူးကင်မရာနောက်ွယ်ကနေကိုယ်တိုင်ဖန်တီးနိုင်တဲ့အစွမ်းအစရှိတဲ့သူတွေကိုကျွန်မရွေးထုတ်ချင်တယ်ပေါ့နော်မတန်ဆွမ်းသူတွေရုပ်ရှင်ကို documentary ပဲဖြစ်ဖြစ်နောက်ဆုံးဖုန်းလေးနဲ့ရိုက်တာပဲဖြစ်ဖြစ်ပေါ့နော်ဇလန်းတူပဲဖြစ်ဖြစ်ဝါသနာပါတဲ့သူတွေကိုအရင်ဆုံးဘယ်အပိုင်းကနေစပြီးလုံနိုင်လဲဆိုတဲ့အပိုင်းလေးကိုကျွန်မတို့စပြီးတော့ network လေးဖွဲ့ပြီးတော့ကျွန်မဖရီတင်ပေးတယ်ဟိုဖရီရတဲ့နေရာလေးတွေလိုက်ချိတ်တယ်ဖရီတင်ပေးတယ်ပြီးတော့တစ်ခါလေးမှာကျွန်မနေရီစင်းတယ်ပေါ့ကျွန်မမူဘင်သူဖြစ်တဲ့ခါကြောင့်မူဘင်ဘက်မှာဆင်းပြီးတော့မူဘင်ဘက်ကလူငယ်တွေပေါ့လူငယ်တွေအများဆုံးရှိနိုင်တဲ့နေရာကိုသွားပြီးတော့ချိတ်ဆက်တယ်လူငယ်တွေကိုကျွန်မသွားပြီးတော့အမြင်ဖွင့်ပေးတယ်ဒီ filmmaking နဲ့ပတ်သက်ပြီးတော့ကျွန်မတို့ကအတိုင်းတိုင်းပေါ့နော်ဒီလိုပါလေးတွေကိုတနည်းနည်းဖြစ်သွားကျွန်မတို့ကလှုပ်လိုက်ခြင်းအားဖြင့်ကျွန်မတို့ပြန်ပလေးကြည့်တဲ့ ဒီတဲ့နန်းတွေကိုတော့သူ့ကိုယ်ပိုင်ပတ်စံတဲ့ဖိုက်ထုတ်ပြီးတကယ်ချင်းနေတဲ့အတူပြန်လဲမျှဝေကြတာဖြစ်ပါတယ်အကျိုးမြတ်မယူခဲ့ပေမဲ့သူလိုချင်တဲ့မျှော်လင့်ချက်တွေတော့ရှိပါတယ်သူရောက်နိုင်ရတယ်ဘယ်လိုဝန်ထားပါလဲဘယ်လိုဝန်ထားရဲ့သူလည်းတော့တက်လာရင်တော့ကျွန်မအနေနဲ့ကတော့အမြင်ကြီးတော့မမျှော်မှန်းပါဘူးအထူးသဖြင့်တော့မြန်မာနိုင်ငံကမတန်ဆွမ်းရုပ်ရှင်ကားတွေနိုင်
The land of the name, Madame Yoshin, the Shalom Pandila, and Luisa Yuha, Akudo, two Suya Tare, PM Yoshin and Yugo to Blolo, not on the same after that name, Susani Madame. The money negaro, Yame solution, a fiction, my own Yames, and a true fiction local, okay? Sazora Luna actor in a lower at Pine with Mapo Atare, O Yaitan Ebono, Tazan Tamaya di Sanyo, a true fiction bones and you with Maki Tare, Sakamu, let the game Matanza and Karaita Ube, Matanza Minkley with Ted Domi and Usmachi Mantare Bono, train you. Do us wish ye, Dao Bin Yames of Bin Yere, a Tichin Bin Yere. Now, go repeat like that comment, they will respect people, no? The two are a jaw marley, maybe in Chemu, D. Dime, Luchin, that two are young Jimu, no? To a D. Dine River, Book Jagger, Book Gown, Luchin, or two are a pin loe, pulue, pure loe, nale loe, tilue, talue, lumu, chepare, Jamaga who Nanganagama took yare a car. မြို့သားများထက်ပေါ့နော်မြန်မာမြို့သမီးလေးတွေကိုလည်းဟိုထူးချွန်နေစွာကိုပြချင်ပါတယ်ဒါကြောင့်မလို့သူ့ကိုလည်းကျေးဇူးတင်ပါတယ်သူတို့ဆောင်မဟုတ်တဲ့အပြင်လောကကလူတွေရဲ့ဇယိုက်ဘာဝကိုဇက်ကောင်နဲ့တခြားတဲ့ကြောင်ကပ်ပြနိုင်မှုအင်မတန်ခက်ခဲတယ်လို့သူကပြောခဲ့တယ်လို့
to Pandime PM Yoshi Bomale, Kulu Nolinja de Shini Badem. I wrote the money negaro, D. Leshi script a ya, Yalla, Tinatana Yaro, Tama, who Sabi or Nanganazurania, Mugo, Tama Sabi or True Fiction, Nina Sabi to Pogu, who Chile Yare, a quen yare, Tavi Mele, Tamani, who documentary never Tata, True Fiction never Tata Bono, D. Nanganga Yoshi Puerori, Mamma's identity. Accounts on Piana, Borodzman in a Josatine, or not a team map you can are a tea, Josatine, a rally are at my dreams, Bono.